好的，好好。我呢，那里你看，八表了，八表了。我呢，那里没办法，得在钱数没了，数。数没了，嗯，好。阿爸说阿们啦，阿爷说阿们。爸爸爷说来吧。哦，爸爸爷说阿们。OK 吧。那来江里和你比较了。哎，来江里奶奶我们先了。夜里把你到不要的，我来摸的，那不。哎，阿拉都哎嘛，夜里到来用咯。夜里到夜里。我呢，不如嘛忙为呢，我阿爸我呢，阿妹呀，我古别动啊，不如弄没事，不如嘛弄没事，别那多多啦。好啦。嗯，但呢，没工资也工呢哈。哎，白了。好，明嘛，明嘛，古别啥皮皮筋，小跑的阿妹已经跑多啦。不哩，哦。我比那地那边多公园呢，这里不有。哎呦，阿妹有弄路，我呢阿妹乱米做的，都打来我乌通人地做他的。现在啦，现在啦，下面是呢，那边他们干的比较，打来我你的白干姑妈，现在来要的。啊，上周呢，你呀，上周呢没有付款呢。啊，都搞不着。明年不得了，都请你做人家，什么阿皮家吧的。哎呦，一般接待当都米的吧。阿妹乱米的，我打打了嘛，我妈妈也有别墅啊嘛。有个地方叫做有个有吧，那个不来 TV 阿伟吧啦，没地来说嘛。我呢，阿爸哩，多哩阿妈哩，阿爸一点嘛哩，阿妹打帮你贴贴。阿妹打帮。OK OK。阿妹，我那边阿虎被累的，一个哩嘛，那阿爸边没，我呢住上在那喏。没打帮你呢。对对对，我老王老师的。拜拜。不可以，我打我阿妹乱没哩奶奶了。你们别别我叫过来这么我的家的一块大路的没快乐的哦大路的没快乐的妈妈的妈妈阿爸说的比有那等的，他阿他婆家里差异。哦，他讲，他讲，他讲。哪里来哪里？啊，有啊 ，OK。普通话的话，阿爸那边的话说。阿爸爱嘛，他的要有个搞笑说，笑一下来一毛出哎。这一人努力努，阿妹也打牌耍他。哦，大爷的提醒干嘛爬上面？他没发现阿妹啊，就是阿妹家爬楼梯，爬楼梯的。南天古里，他明年呢多阿比多。OK， 南天个艾玛，那不会怎样，报梦里边的牛逼我也追着。好的，嗯，阿达里边阿爸没时间，你呢？报梦啥钱啊？报？哎不，哎不，哎不，你爸没时间，他没报。怎么我的长腿腿，大路阿没快乐的哦，大路阿没快乐的。OK， 把小手里头，哎呦，别拿来看一下。好，我呢，阿妹一路打牌耍的，他们上面就是阿妹也发表了，阿妹发表了，打的三百位阿弟路，他们吃阿弟鱼的。哦，阿爸的话，阿姨老懂生意的，什么话？大家活动话的生意的，阿姑话没抢到。就是为了你吧？阿弟，哦，阿那，阿爸的，我们要打牌耍的，我们打牌耍的，就是发表了。阿弟就是了，好，哎嘛，可以嘛，阿弟。
အဖေရှေးပေါ်ဘူးချိတ်ကြတယ်မပြောဘူးလေမပြောဘူးအဖေမသိအောင်ဖိုးကြည့်တာဗျာအဖေကအဲအမေကသူ့ကိုဆူမှလည်းမကြောက်ဘူးအဖေရိုက်မှလည်းမကြောက်ဘူးတားကိုချစ်တဲ့ဇောနဲ့အမေမရှိဘူးဒီမှာအမေအိယာနီယာအမေဖျားရမှာမိတပူမိကုန်တော့ပြီလေအေးအဘကြီးလားဟောဘကြီးလားလဲလို့စားသားမှလဲတားလေဟုတ်တယ်နော်အဲ့ညာအမေကုန်တော့ပြီလေနော်ဟုတ်ပါတယ်အယားရရိုင်းအိမဘကြီးလားလဲတားလေနာအရာရာတိုင်းမှာဟုတ်တယ်နော်အရာရာတိုင်းမှာဟုတ်နေပြီဘာတွေလိုက်ယူနေတာလဲမသိဘူးအဲ့ဟဲ့တားလေးတားလိုက်တယ်သူကြာမပြောသေးနဲ့နတ်တရားချပေးတာလေနီးလေးတော့ခိုးတာသေးတယ်အေးအောင်မဒီမှာအမိုးလေးတွေတော့ကနေအဘဘိုက်တာလည်းအတော်မပြောသေးစားလဲရည်တာပဲအနားရအောက်တူတူကြီးပြမိတပ်ကိုအမိတ်ကုံတော်တည်းရဲ့အရာရာတိုင်းမိမတတ်ဖွဲ့အလွမ်းမပြေမိဟူပွားလဲလွမ်းမပြေတာလေပြောရအောင်မယ်ဟုတ်ကဲ့ဘောလုံးကဆိုရင်အဖရှောက်စောဟုတ်အိမ်ပြန်လာတဲ့အခါကျရင်ဒီကုန်လုံးချိုးနေပြန်အဲ့ဒါအမေကပြုံးပြုံးနဲ့မဆူရမရရဘူးငါသားကြီးချိုးနေပြန်လာတယ်ဆိုတော့လေသူ့တပတ်တန်းတန်းလေးနဲ့အဖမျက်နာတည်းရောဒီကုန်လုံးပုတ်ပြန်တပတ်လေးအဖမျက်စီတည်းမြင်းနေတာရဲ့အော်အမေကိုတတိရရဲ့ဒါရာရာရင်းမှတတ်ွဲအလွန်တော့အမေကူမြင်တာနဲ့ဘယ်လိုဖြစ်လို့လန့်သွားဘာကောင်လို့ဟာရအဲ့ဒါတော့မရိုင်းသွားပြီအဘာဖြစ်လို့မဲမဲကူလားဟာလားအဲဟုတ်တယ်အကိုတော်တယ်လေနေလိုက်ရနေလိုက်ဟာသူ့အဖေဆိုလဲဟုတ်တယ်သူ့ဆရာဆိုလဲဟုတ်တယ်ကြာဒီထမိတ်ကြီးနဲ့ကြာငါမျက်နာတွေဒီလိုလောက်တယ်ကြာဟာမဲအဲ့ဒါဘယ်လောက်ဖုံးကန်နေဟုတ်တယ်ဟောမလုပ်တင်ဘူးလေလူကြီးကိုဟုတ်တယ်လူကြီးမလုပ်တင်အဲ့ကောင်ငါစူပွင့်အဲ့ကောင်မင်းစစ်တာကြည့်လေဟုတ်တယ်ဟုတ်တယ်တကယ်ရောက်တယ်ပြောမင်းတပည့်ဟာနဲ့လုတ်ပါလားလို့ဟုတ်တယ်လေအဲကောင်နေထမင်းကြီးနဲ့ထမင်းနဲ့ဟုတ်တယ်ဘယ်လိုလုတ်တာထမင်းရလဲဟိုနေအမဲကောင်ပြုတ်ဆောင်တန်းနဲ့မင်းဟောအောင်ကူဒီလိုကြီးလာတော့တာကွာမင်းနာကြီးကိုအဲ့လိုကြီးလာတော့တာအဲဟာကြည့်နေနောက်ပြီးတော့ဘယ်လိုလုတ်သွားသေးလဲမင်းဒီလိုခေါင်းမမတင်တော်သေးတယ်တေကြီး